င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။မြကြီးနားလေဆိပ်မှာ MNA လေကြောင်းလိုင်းကပြည်တွင်းခီးသည်တင်လေရင်ဘုံထိမှန်ကလေကြောင်းခီးစဉ်အားလုံးရုပ်သိမ်းခဲ့ရက KIA ကအရက်ဖက်လေရင်ကိုပြစ်ခတ်เสียအကြောင်းမရှိဘူးလို့ပြောပါတယ်။ထိန်းချုပ်စိုးမိုးနယ်မြေတွေကိုအာမခံချက်ပြပါတယ်။လွတ်မြောက်နယ်မြေတွေဖြစ်ဆက်လက်ဖော်ဆောင်ရန် NUG ယာယီသမ္မတကတိုက်တွန်းပါတယ်။တရုတ်လုံစက်ရုပ်ခွေးကိုကိုယ်ပိုင်တီထွေမှုဖြင့်လိမ်လည်ပြသခဲ့တဲ့အိန္ဒိယတက္ကသိုလ်တစ်ခု AI ထိပ်သီးအစည်းအဝေးကနေအထောက်ခံရတဲ့တဲ့ပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးကြတဲ့သတင်းတစ်ပုဒ်ကတော့ကချင်ပြည်နယ်မြစ်ကြီးနားလေဆိပ်မှာမြန်မာအမျိုးသားလေကြောင်းလိုင်း MNA ကပြည်တွင်းခီးသည်တင်လေရင်ရဲ့ခေါင်းပိုင်းကိုထဲအလဲပိုင်းနဲ့အမီပိုင်းတို့မှာဘုံထိမှန်ကလေကြောင်းခီးစဉ်အားလုံးရုပ်သိမ်းလိုက်ကြောင်းမြစ်ကြီးနားအခြေဆိုင်လေရင်လက်မှတ်အယောင်ကိုယ်စားလှယ်တွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါတယ်။ဖေဖော်ဝါရီလ20ရက်နေ့ည8နာရီဝန်းကျင်လောက်မှာကချင်ပြည်နယ်မြစ်ကြီးနားလေဆိပ်မှာမြစ်ကြီးနားကနေထွက်ခွာမဲ့ MNA လေရင်ရဲ့အမီပိုင်းမှာဘုံထိမှန်ခဲ့ပြီးရဲ့နောက်မှာတော့လေကြောင်းခီးစဉ်တွေအားလုံးကိုရက်အကန့်အသတ်မရှိရပ်နားလိုက်တယ်လို့လည်းသိရပါတယ်။လေရင်အမီပိုင်းခေါင်းနဲ့ကိုယ်တွေကိုထိသွားပြီးမီးလောင်သွားတာလည်းဖြစ်ပါတယ်။လေကြောင်းခီးစဉ်တွေတော့ရက်ကုန်ပြီလို့လည်းမြစ်ကြီးနားကလေရင်လက်မှတ်အယောင်ကိုယ်စားလှယ်တို့ကပြပြပါတယ်။ရန်ကုန်ခေတ်သစ်သတင်းနာက KIA စေးသတင်းမြစ်ကိုဆက်သွယ်ရမှာတော့ KIA အနေနဲ့အရက်ဖက်လေစိတ်နဲ့အရက်ဖက်လေရင်တွေကိုတိုက်เสียအကြောင်းမရှိဘဲစစ်တပ်က KIA ပေါ်ပြည်သူတွေအထွင်လဲစေရန်အတွက်စနစ်တကျလှုပ်ကြံစီမှုဖြစ်နိုင်ကြောင်းထုတ်ဖော်ပြောဆိုခဲ့ပါတယ်။မြကြီးနားမှာမြစ်ဆုံစီမံကိန်းစတင်ဖို့အတွက်လူထုတွေ့ဆုံပွဲလာလုပ်နေတဲ့အချိန်လည်းဖြစ်ပြီး KIA အနေနဲ့ကအရက်ဖက်ပြစ်မှတ်ကိုတိုက်ခိုက်เสียအကြောင်းမရှိဘဲအရက်ဖက်လေရင်ကိုတိုက်ခိုက်ပြီးတော့ KIA အပေါ်ကိုလူထုကိုအထင်လွဲစေအောင်လှုပ်ကြံတာမျိုးဖြစ်တယ်လို့လည်း KIA စေးသတင်းမြစ်ကရှင်းပြပါတယ်။ဖေဖော်ဝါရီလ20ရက်နေ့ည8:12မိနစ်ခန့်နောက်မှာစစ်တပ်ကတော့မြစ်ကြီးနားကနေမန္တလေးကိုပြန်တမ်းမဲ့မြမအမျိုးသားလေကြောင်းလိုင်း MNA က ATR 72600အမျိုးအစားအရက်ဖက်ခီးသည်တင်လေရင်ကို KIA PDF က drone တွေနဲ့တိုက်ခိုက်ခဲ့တယ်လို့လည်းတစ်ဖက်သက်ဆွတ်ဆွဲသတင်းထုတ်ပြန်ထားပါတယ်။ဖေဖော်ဝါရီလ20ရက်နေ့ည10:00နာရီခွဲကျော်အချိန်မှာစစ်တပ်ဟာ KIA ဌာနချုပ်ရှိရာလိုက်စာပတ်ဝန်းကျင်ကိုလေကြောင်းတိုက်ခိုက်မှုတချို့ကိုလှုပ်ဆောင်ခဲ့တယ်လို့လည်းသတင်းတွေရရှိခဲ့ပေမဲ့လည်းအခြေအနေအသေးစိတ်ကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ဖေဖော်ဝါရီလ12ရက်နေ့ကလည်းမြစ်ကြီးနားလေဆိပ်မှာ FPV Suicide Drone ကျရောက်ခဲ့ပြီးအကြမ်းဖက်စစ်တပ်က KIA PDF ရဲ့လက်ချက်ဖြစ်တယ်လို့လည်းဆွဆွဲခဲ့ပါတယ်ရှင်။ဒီတစ်ခါမှာတော့တော်လန်တပ်တွေကထိန်းချုပ်စိုးမိုးထားတဲ့နယ်မြေတွေကိုအာမခံချက်ပြည့်ဝတယ်။လွတ်မြောက်နယ်မြေတွေဖြစ်ဆက်လက်ဖော်ဆောင်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကတိုက်တွန်းပြောဆိုလိုက်ပါတယ်။မနေ့ကကြာရောက်တဲ့88ကြိမ်မြောက်ချင်းအမျိုးသားနေ့အခမ်းအနားမှာအခုလိုသမ္မတကပြောဆိုလိုက်တာပါ။ချင်းပြည်နယ်မှာချင်းတော်လှန်ရေးတပ်တွေရာနှုန်းပြည့်ထိန်းချုပ်ထားနိုင်တယ်။စိုးမိုးနယ်မြေတွေရှိနေပြီဖြစ်တယ်လို့အဲ့ဒီနယ်မြေတွေကိုလွတ်မြောက်နယ်မြေတွေဖြစ်ဆက်ပြီးဖော်ဆောင်သွားဖို့လိုအပ်တယ်လို့လည်း NUG ယာယီသမ္မတကပြောပါတယ်။ချင်းပြည်တပီလုံးအတွက်ချင်းအမျိုးသားလွတ်မြောက်ရေးကိုစုံခန်းတိုင်အောင်ဖော်ဆောင်နိုင်ဖို့လိုအပ်တယ်လို့အရေးအကြီးဆုံးကတော့ညီညွတ်ရေးဖြစ်တယ်လို့လည်းဆိုထားပါတယ်။ဒါအပြင်ပထဝီဒေသအကန့်အသတ်တွေမျိုးနွယ်စုအလိုက်အုပ်စုဒလိထွန်းကားနေတယ်ချင်းပြည်ရဲ့သဘောတဘာဝကိုအားလုံးနားလည်ထားဖို့လိုအပ်တယ်လို့လည်းပြောပါတယ်။ Federal ပြည်ထောင်စုတည်ဆောက်ရေးမှာချင်းလူမျိုးတွေရဲ့ပါဝင်ဥဆောင်မှုကအထူးအရေးကြီးတယ်လို့လည်းဆက်လက်ပြောကြားထားပါတယ်။ဒါအပြင်အာမခံချက်ပြည့်ဝတယ်။ချင်းပြည်လွတ်မြောက်ရေးကိုစစ်ရေးနဲ့နိုင်ငံရေးနှစ်ဖက်စလုံးတပြိုင်နက်တည်းဖော်ဆောင်နိုင်ဖို့လိုအပ်ပြီးအဲ့ဒီအတွက်လည်းအရေးကြီးဆုံးကအမျိုးသားရေးစုစည်းညီညွတ်မှုဖြစ်တယ်လို့လည်းဆိုထားပါတယ်။အဲဒါကြောင့်ချင်းလူမျိုးတွေအချင်းချင်းတိုင်ပင်ညှိနိုင်လုံနိုင်မှသာချင်းပြည်တိဆောက်ရေးအောင်မြင်နိုင်မှာဖြစ်ပြီးချင်းတွေအချင်းချင်းအင်အားတွေကိုစုစည်းထားနိုင်မှာလွတ်မြောက်ရေးအတွက်အာမခံချက်ရှိလာမှာဖြစ်တယ်လို့လည်းတိုက်တွန်းပြောဆိုထားပါတယ်။ချင်းအမျိုးသားနေဖြစ်ကျင်းပခွင့်တောင်မပေးတဲ့စစ်အာဏာရှင်ကချင်းလူမျိုးတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ Federal ကိုဘလို့နီးနဲ့မှာ
စောင့်ကျင်းပေးနိုင်မှာမဟုတ်ဘူးဆိုတာအားလုံးနားလည်ထားဖို့လိုအပ်တယ်လို့လည်းအမျိုးသားညီညွတ်ရေးဆိုရယာယီသမရဒူဝါလက်ရှိလာကထောက်ပြထားပါတယ်။ဒါကြောင့်2021ခုနှစ်ຫນွေဦးတော်လှန်ရေးမှာချင်းလူငယ်မျိုးဆက်တစ်တွေနဲ့နိုင်ငံရေးခေါင်းဆောင်တွေရွရွချွန်ချွန်ပါဝင်ဥဆောင်ပြီးချင်းအမျိုးသားလွတ်မြောက်ရေးကိုဖော်ဆောင်နေကြတာဖြစ်ပြီးဆရာနာရှင်စနစ်အမြင့်ပြတ်အောင်တော်လှန်ပြီးစစ်မှန်တဲ့လွတ်လပ်ရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုရယူနိုင်ဖို့ချင်းပြည်သူလူရဲ့ဆန္ဒနဲ့ထပ်တူရက်တီကြောင်းပြောကြားလိုရလို့လည်းပြောဆိုခဲ့ပါတယ်ရှင်။ရန်ကုန်ကသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းဒဂုံမြို့သစ်စိတ်ကမ်းမြို့နယ်မှာစီမံခန့်ခွဲမှုကော်မတီဝင်တဦးဖြစ်တဲ့ဗိုလ်မှူးမြတ်သူရွှေဟာသူ့ရဲ့လုပ်ပိုင်ခွင့်အာဏာကိုအသုံးချပြီးလောင်ကစားဝိုင်းတွေမူရစေဝါလုပ်ငန်းတွေထံကနေစက်ကြီးကောက်ခံတာတွေကျူးကျော်မြေကွက်တွေကိုအကွက်ရိုက်ရောင်းစားတာတွေလုပ်ကင်ပြီးကိုကျိုးရှာနေရလို့မြို့နယ်သတင်းမြစ်တွေကပြပြပါဗျ။ဗိုလ်မှူးမြတ်သူရွှေကမော်ဘီလေချောင်းရန်တက်ကဖြစ်ပြီးလက်ရှိမှာမြို့နယ်အုပ်ချုပ်ရေးမှူးရုံးစီမံခန့်ခွဲမှုကော်မတီမှာတာဝန်ယူနေသူဖြစ်တယ်လို့လည်းသိရပါဗျ။ဒဂုံစိတ်ကမ်းမြို့နယ်အမှတ်58ရပ်ကွက်ထဲကကြက်ဝိုင်းလောင်ကစားတိုင်တွေချဲနှလုံးနဲ့ဘောလုံးတိုင်တွေထံကနေလစဉ်ကျေးတွေအတင်းအဓမ္မကောက်ခံနေတယ်လို့သူကိုယ်တိုင်လည်းစစ်တပ်ယူနီဖောင်းဝတ်ပြီးသိန်းရာချီလောင်းကျေးရှိတယ်။ကျက်ဝိုင်းတွေထဲဝင်ကစားနေရလို့လည်းရက်ကွက်သားတို့ကအတည်ပြုထားပါတယ်။ဒါအပြင်ဗိုလ်မှူးမြတ်သူရွှေကအမှတ်89ရက်ကွက်ထဲကကျူးကျော်မြေကွက်တွေကိုကိုယ်တိုင်အကွက်ရိုက်ရောင်းစားတာစစ်မှုထမ်းရန်အမည်စင်းပါဝင်သူတွေကိုမလိုက်ချင်ရင်ငွေပေးရမယ်လို့ချင်းချောင်ငွေတောင်းတာတွေပါလှုပ်ဆောင်နေရလို့လည်းသိရှိရပါတယ်။လူမှုရေးပိုင်းမှာလည်းတရားဝင်ဇနီးရှိပြီးသားဖြစ်ပေမဲ့လည်းအမှတ်88ရက်ကွက်နဲ့အုပ်ချုပ်ရေးမှုရုံးမှာမရငယ်တဦးစီထားရှိထားပြီးတရားဝင်လုပ်ငန်းတွေကနေရလာတဲ့လက်ငွေတွေကိုအသုံးပြုပြီးထောက်ပံ့ပေးနေရလို့လည်းသိရှိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးသူ့ရဲ့ဇနီးရင်းကစစ်တပ်အတွင်းတိုင်ကြားထားတယ်လို့လည်းသိရှိရပါတယ်ရှင်။စကိုင်းသတင်းတပုတ်ကိုကြည့်အောင်ပါ။စကိုင်းတိုင်းစကိုင်းမြို့နယ်မင်းကွန်းဒေသမှာအကြမ်းဖက်စစ်တပ်ကတိုက်ပွဲတွေပြန်ဖြစ်လာရင်ပြည်သူတွေကိုလူသားတိုင်းဖြစ်အုံချနိုင်ဖို့ရွယ်ပြီးစစ်ဘေးရှောင်3000ကျော်ကိုအတင်းအဓမ္မနေရပြန်ခိုင်းနေတယ်လို့စစ်ရှောင်ပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်။မင်းကွန်းဒေသအတွင်းစစ်တပ်နဲ့တော်လှန်တပ်ဖွဲ့တွေကြားမှာတိုက်ပွဲဖြစ်ပွားခဲ့တာကြောင့်ညသိန်းတန်ဖျားမြောက်ဖက်မုံမိတ်ကုန်းမြေမှာရွာ6ရွာကလူဦးရေ3000ကျော်ဟာနှစ်ရှည်စစ်ပေးတင်းရှောင်နေရတာဖြစ်ပါတယ်။အဲ့ဒီစစ်ရှောင်တွေကိုဖေဖော်ဝါရီလကနေစတင်ပြီးစစ်တပ်ဘက်ကနေနေရက်ပြန်ဖို့အတင်းအဓမ္မဖိအားပေးလာတယ်လို့လည်းသိရပါတယ်။လက်ရှိမှာတော့စစ်တပ်ဘက်ကနေမြေအေဂျင့်သွားပြီးဆိုပြီးအကြောင်းပြကအတင်းပြန်လွတ်နေတာလည်းဖြစ်ပါတယ်။ဒေသခံတွေကတော့တိုက်ပွဲပြန်ဖြစ်လာရင်စစ်တပ်ဘက်ကလူသားတိုင်းလှုပ်တာ PDF သတင်းပေးဆိုပြီးဖမ်းဆီးတပ်ဖြတ်တာမိုင်းနှင်းခိုင်းတာမြို့သမီးငယ်တွေကိုအဓမ္မပြုကျင့်တာလူငယ်တွေကိုပေါ်တာဆွဲတာစတာတွေကြုံတွေ့ခဲ့ရလို့မပြန်ကျင်ကြဘူးလို့လည်းသိရပါတယ်။ဒါအပြင်နေရပြန်လာသူတွေကိုထောက်ပံ့ကြေးပေးမယ်လို့ပြောပြီးစီးရုံးနေပေမဲ့လည်းစစ်တပ်ရဲ့အကြမ်းဖက်လုပ်ရက်တွေကြောင့်ပြည်သူတွေကကြောက်လန့်နေကြပါတယ်။လက်ရှိမှာတော့စစ်ဘေးရှောင်တွေဟာမုံမိတ်ကုန်းမြေမှာတဲထိုးပြီးတန်ဃာတော်တွေရဲ့အုပ်ချုပ်မှုအောက်မှာငြင်းချမ်းစွာဆက်လက်နေထိုင်လိုကြရလို့လည်းဆိုထားပါတယ်။စစ်တပ်ဘက်ကတော့လက်ရှိအချိန်ထိမင်းကုန်းဒေသကိုအပြည့်အဝစိုးမိုးနိုင်ခြင်းမရှိသေးပဲနောက်ထပ်တိုက်ပွဲတွေဖြစ်လာခဲ့ရင်ကျေးရွာမှာနေထိုင်တဲ့ပြည်သူတွေကိုလူသားတိုင်းဖြစ်အသုံးချနိုင်မှုရွယ်ပြီးအတင်းအဓမ္မနေရပြန်ခိုင်းနေတာဖြစ်တယ်လို့လည်းစစ်ရှောင်ပြည်သူတွေကဆက်လက်ပြောဆိုပါရရှင်။ကချင်ပြည်နယ်သတင်းတပုတ်ကိုကြည့်အောင်ပါ။ကချင်ပြည်နယ်ဖားခန့်မြို့ယူမာရွာဥရုချောင်းဘေးမှာစစ်တပ်ပစ်တက်ထားတဲ့အသက်30ဝန်းကျင်ရှိတဲ့အမျိုးသားတဦးရဲ့ရုပ်လောင်းကိုဖေဖော်ဝါရီလ20ရက်နေ့မနေ့ပိုင်းကဒေသခံတွေကတွေ့ရှိခဲ့လို့သိရပါတယ်။ဖားကန့်မြို့နယ်စိတ်မူကျေးရွာကြားယူမာကျေးရွာနေဥရုချောင်းဘေးမှာတွေ့ရှိခဲ့တာဖြစ်ပြီးသေဆုံးသူရဲ့အမည်နဲ့နေရက်လိပ်စာကိုတော့လက်ရှိအချိန်ထိအတိမပြုတ်နိုင်သေးဘူးလို့လည်းသိရပါတယ်။ဒေသခံတွေရဲ့အဆိုအရလက်ပြန်ကျိုးတုပ်ပြီးပြစ်ခတ်ခံထားရနိုင်ခြေရှိပြီးလက်ကောက်ဝတ်နှစ်ဖက်မှာသွေးဆို့နေတဲ့လက္ခဏာတွေလည်းတွေ့မြင်ရတယ်လို့လည်းပြောပါတယ်။
ဒါအပြင်ဖေဖော်ဝါရီလ15ရက်နေ့ညနေပိုင်းမှာလည်းလုံခင်းကျေးရွာအတွင်းတိုက်ပွဲဖြစ်ပွားစဉ်မှာပြစ်ခတ်ခဲ့တဲ့လက်နက်ကြီးကြီးတစ်လုံးကပြည်စုံကောင်ထမင်းဆိုင်နောက်ကျောဝင်းအတွင်းကတရုတ်စာတင်ကျောင်းကလေးအဆောင်ပေါ်ကိုကြားရောက်ပောက်ကွဲသွားခဲ့လို့လည်းသိရှိရပါတယ်။အဲဒီလိုပောက်ကွဲမှုကြောင့်ထမင်းစားနေတဲ့ကလေးငယ်9ဦးနဲ့လူကြီး2ဦးဟာဒဏ်ရာရရှိခဲ့ပြီးအဲ့ဒီထဲကအသက်15နှစ်အရွယ်ရှိတဲ့ကလေး2ဦးဟာဒဏ်ရာပြင်းထန်မှုကြောင့်ဖေဖော်ဝါရီလ19ရက်နေ့မနက်ပိုင်းမှာစေကူတာမှုခံယူနေစဉ်မှာကွယ်လွန်သွားခဲ့ရပါတယ်။ဒါအပြင်ဖားကန့်မြို့နယ်လုံခင်းကျေးရွာအုပ်စုငင်းချမ်းတာယာခေါ်ခွန်စာကုန်းကလုံခင်းနယ်မြေရဲစခန်းမှာလည်းဖေဖော်ဝါရီလ14ရက်နေ့က KIA ပူးပေါင်းတပ်ဖွဲ့နဲ့စစ်တပ်တို့ကြားတိုက်ပွဲပြင်းထန်ခဲ့ပြီးတိုက်ပွဲအတွင်းမှာစစ်တပ်ဘက်ကကျေးရွာနဲ့ရက်ကွက်တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့လည်းဒေသခံတွေကပြောဆိုထားပါတယ်ရှင်။ဒီတစ်ခါမှာတော့ချင်းပြည်နယ်ဟာခါမြို့မှာဖေဖော်ဝါရီလ20ရက်နေ့မနက်ပိုင်းကဒရုန်းတစ်စီးပြန်တန်းလာခဲ့တယ်လို့ဆိုပြီးစစ်တပ်ကလက်စစ်ရုံးကိုဝင်ရောက်စီးနင်းပစ်ခတ်ရာမှာလက်စစ်ဝန်ထမ်းတအုပ်ဟာတိတ်ဆုံးခဲ့ပြီး2ဦးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသသတင်းမြစ်တွေကပြောပါတယ်။ဟာခါမြို့ပေါ်မှာဒရုန်းတစ်စီးပြန်ဝဲနေခဲ့ပြီးဒီဒရုန်းဟာလက်စစ်ရုံးကစတင်လွှတ်တင်ခဲ့တာလို့ဆိုပြီးစစ်တပ်ဘက်ကဝင်ရောက်စီးနင်းခဲ့တာဖြစ်ပါတယ်။အဲဒီလိုဝင်ရောက်စီးနင်းပြီးတော့လက်စစ်ဝန်ထမ်းတအုပ်မှာဦးခေါင်းကိုတနက်နဲ့ပစ်ခတ်ခဲ့တာကြောင့်တေဆုံးသွားခဲ့ရလို့လည်းသိရှိရပါတယ်။ဒါအပြင်ရုံးမှာတာဝန်ကျနေတဲ့ဝန်ထမ်း2ဦးကိုလည်းရိုက်နှက်ပြီးဖမ်းဆီးသွားခဲ့ပါတယ်။လက်ရှိအချိန်ထိတေဆုံးသွားတဲ့လက်စစ်ဝန်ထမ်းရဲ့ရုပ်လောင်းဟာလက်စစ်ရုံးရှိလမ်းပေါ်မှာပဲရှိနေသေးသလိုဟာခါမြို့တွင်မှာလည်းလက်လက်ကြီးလက်လက်ငယ်ပစ်ခတ်တံတွေဆက်လက်ကြားနေရလို့လည်းဒေသခံတွေကပြောပါတယ်။ဒေသခံတွေဘက်ကတော့စစ်ကောင်စီဘက်ကဒရုန်းပြန်တမ်းမှုကိုအကြောင်းပြကလက်စစ်ဝန်ထမ်းတွေပေါ်ကိုပစ်ခတ်တပ်ဖြတ်တာနဲ့ဖမ်းဆီးတာတွေကိုလှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းပြောဆိုထားပါတယ်ရှင်။ရခိုင်ပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်နယ်ရမ်းပြဲမြို့နယ်တရက်ချိုကျေးရွာတဲကရဲစခန်းဟောင်းဈေးနယ်ကရိုးစိတ်တွေကိုစစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူ2ဦးဟာတေဆုံးခဲ့တယ်လို့ရခိုင်စစ်ဘေးကူညီရေးအဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ဖေဖော်ဝါရီလ19ရက်နေ့မနက်7:00နာရီလောက်ကစစ်တပ်ဟာ Jet Fighter 2စီးနဲ့ရမ်းပြဲမြို့နယ်4000တိုက်နဲ့တရက်ချိုကျေးရွာအတွင်းကရဲစခန်းဟောင်းကရို့စိတ်နဲ့ဈေးကိုပေါင်900ဘုံ9လုံးနဲ့ကျဲချတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။ဒီဘုံကျဲချမှုကြောင့်တရက်ချိုကျေးရွာမှာနေထိုင်တဲ့အသက်20ကျော်အရွယ်ရှိတဲ့ကိုထွန်းနေဝင်းနဲ့ကိုဇော်ထေးဝင်းတို့2ဦးဟာတေဆုံးခဲ့ရပါတယ်။ဒါအပြင်ကျောင်းဆရာမ1ယောက်နဲ့ကျောင်းသား1ယောက်အပါအဝင်ပြည်သူ4ယောက်ဟာဒဏ်ရာရှိခဲ့ပြီးနေအိမ်10လုံးကျော်လည်းထိခိုက်ပျက်စီးသွားတယ်လို့သိရှိရပါတယ်။တစ်ဖက်မှာလည်းစကိုင်းတိုင်းဒဇယ်မြို့နယ်ကုန်းရိုးရွာစေပေကန်ကိုစစ်တပ်ကဂိုင်ရိုပေါတာနဲ့ပုံကျဲခဲ့တာကြောင့်စေပေကန်အဆောက်ဟာပျက်စီးသွားတယ်လို့လည်းဒေသခံနဲ့မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ရှိသူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါတယ်။ဖေဖော်ဝါရီလ20ရက်နေ့မွန်လွယ်12နာရီကျော်လောက်မှာစစ်တပ်ဟာဂျာရိုကော်ပတာ3စီးနဲ့ကုန်းရိုးကျေးရွာစေပေကန်ကိုလာရောက်ပုံကျဲခဲ့တယ်လို့လည်းသိရှိရပါတယ်။လေကြောင်းတိုက်ခိုက်မှုအတွင်းလူထိခိုက်မှုမရှိပေမဲ့လည်းအဆောက်အုံတွေထိခိုက်ပျက်စီးသွားခဲ့ရပါတယ်။အဲ့ဒီကုန်းရိုးရွာကတော်လိုင်းတပ်တွေစိုးမိုးထားတဲ့နေမြေဖြစ်ပြီးတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအခုလိုဘုံလာကျဲပြီးတိုက်ခိုက်သွားတာဖြစ်တယ်လို့လည်းသိရှိရပါတယ်။ဒါအပြင်ဖေဖော်ဝါရီလ2ရက်နေ့ကလည်းဒဇယ်မြို့နယ်ကော်တက်ရွာကိုစစ်တပ်ကလေရင်နဲ့ဘုံကျဲခဲ့တာကြောင့်ပြည်သူ2ဦးဟာဒဏ်ရာရှိခဲ့သေးတယ်လို့လည်းသိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အီရန်ကအမေရိကန်နဲ့သဘောတူညီချက်ရရှိဖို့နှီးစပ်နေပြီးမလိုအပ်ဘဲစစ်အင်အားပြမှုတွေကိုဝေဖန်လိုက်ပါတယ်။အီရန်နိုင်ငံသားရေးဝန်ကြီးအဘတ်အာရချီကအမေရိကန်နဲ့အီရန်ကြားမှာဖြစ်နေတဲ့တင်းမာမှုတွေကိုတန်တမန်နီးလန်းနဲ့ဖြည့်ရှင်းဖို့အဆင်သင့်ရှိနေပြီးသဘောတူညီချက်တစ်ခုရရှိဖို့အတွက်လည်းတော်တော်လေးနီးစပ်နေပြီလို့လည်းထုတ်ဖော်ပြောဆိုလိုက်ပါတယ်။ဖေဖော်ဝါရီလ20ရက်နေ့ကအမေရိကန်ရုပ်သံလိုင်းတစ်ခုနဲ့အင်တာဗျူးမှာဝန်ကြီးကအခုလိုပြောကြားသွားတာပါ။ပထမအချက်ကတော့အရှေ့အလယ်ပိုင်းဒေသမှာအမေရိကန်ကလေယာဉ်တင်သင်္ဘောတွေတိုက်လေယာဉ်တွေနဲ့စစ်အင်အားအကြီးအကျယ်ဖြည့်တင်းနေတာဟာလုံးဝမလိုအပ်ဘဲအကျိုးမရှိတဲ့လုပ်ရဖြစ်တယ်လို့လည်းဝေဖန်လိုက်ပါတယ်။စစ်ရေးနဲ့ဖြစ်ရှင်းရင်တကဘာလုံးတွေဘေးဒုက္ခဖြစ်နိုင်တယ်လို့လည်းသူကသတိပေးထားပါတယ်။ဒုတိယအချက်အနေနဲ့အီရန်လူမျိုးတွေဟာဂုဏ်သိက္ခာကိုတန်ဖိုးထားတဲ့အတွက်
လေးစားမှုရှိတဲ့စကားပြောဟန်နဲ့ပြောမှာပဲအလုပ်ဖြစ်မယ်လို့လည်းဆိုထားပါတယ်။အရင်ကအမေရိကန်အစိုးရတွေဟာအီရန်အပေါ်ကိုနှီးမျိုးစုံနဲ့ဖိအားပေးခဲ့ပေမဲ့လည်းဘာမှထူးမလာခဲ့ဘူးလို့လည်းထောက်ပြသွားပါတယ်။ထူးခြားတဲ့အချက်ကတော့လက်ရှိနျူကလ িয়ার ဆွေးနွေးပွဲတွေမှာအမေရိကန်ဘက်ကယူရေနီယံတန့်စင်မှုလုံးဝမလုပ်ရဘူးလို့တရားဝင်တောင်းဆိုထားတာမျိုးမရှိဘူးလို့လည်းဝန်ကြီးအာရချီကဖွင့်ဟလိုက်တာပါ။ဒါဟာအရင်ကထရန့်အစိုးရပြောထားတာတွေနဲ့ကွာခြားနေတာကိုလည်းတွေ့ရပါတယ်။လက်ရှိမှာတော့နှစ်ဖက်စလုံးကဆွေးနွေးပွဲရလဒ်တွေကိုအပြုသဘောဆောင်တယ်လို့လည်းသတ်မှတ်ထားကြပါတယ်။အီရန်ဘက်ကသဘောတူညီချက်တွေအတွက်မူကြမ်းတစ်ခုကိုရေးဆွဲပြီးအမေရိကန်ဘက်ကိုမကြာခင်မှာတင်ပြတော့မှာဖြစ်တယ်လို့မကြာခင်မှာပဲနှစ်ဖက်ကြားပြည်လည်မှုရနိုင်မလားဆိုတာစောင့်ကြည့်ရတော့မှာလည်းဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့တရုတ်နိုင်ငံလုံးစက်ရုပ်ခွေးကိုကိုပိုင်တီထွင်မှုဖြစ်လိမ်လည်ပြသခဲ့တယ်။အိန္ဒိယတက္ကသိုလ်တစ်ခုဟာ AI ထိပ်သီးအစည်းအဝေးကနေအထုတ်ခံလိုက်ရပါတယ်။အိန္ဒိယနိုင်ငံရဲ့ AI နည်းပညာရည်မှန်းချက်တွေကိုအကြီးအကျယ်မျက်နှာပျက်စီးခဲ့တဲ့ဖြစ်ရပ်တစ်ခုလည်းဖြစ်ပါတယ်။ နယူးဒေလီမှာကျင်းပနေတဲ့အိန္ဒိယနိုင်ငံရဲ့အကြီးဆုံး AI ထိပ်သီးအစည်းအဝေးမှာဂယ်ဂိုရီယာတက္ကသိုလ်ဟာတရုတ်နိုင်ငံထုတ်စက်ရုပ်ခွေးတစ်ကောင်ကို Orion လို့အမည်ပေးပြီးသူတို့တက္ကသိုလ်ကတီထွင်ထားတာပါလို့ပြသခဲ့ပါတယ်။ဒါပေမဲ့အဲ့ဒီစက်ရုပ်ဟာတကယ်တမ်းမှာတော့တရုတ်နိုင်ငံ Unitree Robotics ကုမ္ပဏီကထုတ်လုပ်တာဖြစ်ပြီးအွန်လိုင်းမှာအလွယ်တကူဝယ်ယူလို့ရတယ်။ Unitree ကိုတူစက်ရုပ်ဖြစ်နေတာကိုလူမှုကွန်ရက်အသုံးပြုသူတွေကချက်ချင်းဖော်ထုတ်နိုင်ခဲ့ကြပါတယ်။တက္ကသိုလ်ရဲ့ဆက်သွယ်ရေးပေါမောက္ခကနိုင်ငံပိုင်ရုပ်သံ DD News နဲ့အင်တာဗျူးမှာတော့ဒီစက်ရုပ်ဟာကျမတို့တက္ကသိုလ်ရဲ့ Centers of Excellence ကနေထုတ်လုပ်ထားတာပါလို့တရားဝင်ပြောကြားထားပါတယ်။ဒီဗီဒီယိုဖိုင်ကိုအိန္ဒိယနည်းပညာဝန်ကြီးကိုယ်တိုင်ကလည်းအိန္ဒိယရဲ့ကိုပိုင် model ဆိုပြီးဂုဏ်ယူစွာနဲ့လူမှုကွန်ရက်မှာတင်ခဲ့ပါသေးတယ်။ဒါပေမဲ့နောက်ပိုင်းမှာတော့တရုတ်ပစ္စည်းမှန်သိသွားတဲ့အခါမှာပြန်လည်ဖြုတ်ချခဲ့ရပြီးအစိုးရအတွက်လည်းအတော်လေးမျက်နှာပျက်စရာဖြစ်ခဲ့ရပါတယ်။ဒီလိမ်လည်မှုကြောင့်ထိပ်သီးအစည်းအဝေးပွဲစီစဉ်သူတွေကပွဲကနေချက်ချင်းထွက်ခွာခိုင်းခဲ့ပြီးသူတို့ရဲ့ပြကန်းကိုလည်းမီးဖြက်အတားအဆီးတွေချပြီးပိတ်ပင်လိုက်ပါတယ်။အဆက်ကွဲသွားတဲ့တက္ကသိုလ်ဘက်ကတော့နောက်ပိုင်းမှာသူတို့ကိုယ်တိုင်လှုပ်တာလို့မပြောဘဲကျောင်းသားတွေလေ့လာဖို့ဝယ်ထားတာပါလို့လည်းညင်းဆိုခဲ့ပါတယ်။ဒါအပြင်အမှားအလုံးကိုအင်တာဗျူးဖြေဆိုခဲ့တဲ့ဆီယာမအပေါ်ကိုပဲပုံချလိုက်ပြီးသူဟာအချက်လက်မစုံစမ်းပဲစိတ်လှုပ်ရှားပြီးပြောမိတာပါလို့စင်ကြေပေးခဲ့ပါတယ်။ဒီဖြစ်ရဟာအိန္ဒိယရဲ့နည်းပညာလောကအတွက်ကမ္ဘာလောင်စရာဖြစ်သွားခဲ့ရတယ်လို့လည်းအတိုက်ခံပါတီတွေကပြင်းပြင်းထန်ထန်ဝေဖန်နေပါတယ်။တက္ကသိုလ်ဘက်ကတော့တောင်းပန်စကားဆိုထားပေမဲ့လည်းလူမှုကွန်ရက်မှာတော့ဝေဖန်လှောင်ပြောင်မှုတွေဇက်တိုက်ရှိနေစေလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့အမေရိကန်သမ္မတထရန့်ရဲ့တကမ္ဘာလုံးဆိုင်ရာအခွန်တိုးမြင့်မှုကိုအမေရိကန်တရားရုံးချုပ်ကပယ်ချလိုက်ပါတယ်။အဲ့ဒီသတင်းကြောင့်အခုလက်ရှိကမ္ဘာစီးပွားရေးလောကမှာအတော်လေးကြရက်ရိုက်သွားစေတာလည်းဖြစ်ပါတယ်။အမေရိကန်တရားရုံးချုပ်ကသမ္မတဒေါ်နယ်ထရန့်ပြီးခဲ့တဲ့နှစ်ကချမှတ်ခဲ့တဲ့တကမ္ဘာလုံးဆိုင်ရာသွင်းကုန်အခွန်တိုးမြင့်ကောက်ခံမှုတွေကိုတရားမဝင်ဘူးလို့ဒီကနေ့မှာပဲဆုံးဖြတ်ချက်ချပြီးပယ်ချလိုက်တာပါအရေးကြီးတဲ့အချက်တွေအနေနဲ့တရားသူကြီးချုပ်ကသမ္မတထရန့်ဟာအရေးပေါ်အခြေအနေတွေမှာသုံးရတဲ့ဥပဒေ IEEPA ကိုအသုံးချပြီးအခွန်တွေတိုးကောက်ခဲ့တာဟာလုတ်ပိုင်ခွင့်ကိုကျော်လွန်နေရလို့လည်းဆုံးဖြတ်ခဲ့တာပါအခြေခံဥပဒေအရအခွန်ကောက်တဲ့လုတ်ပိုင်ခွင့်ဟာသမ္မတမှာမရှိဘဲလွှတ်တော်မှာပဲရှိတယ်လို့ပြက်ပြက်သားသားပြောလိုက်ပါတယ်ဒုတိယအချက်ကတော့သမ္မတထရန့်ရဲ့လုပ်ရက်တွေအပေါ်တရားရုံးကတန်တရားဖြစ်တဲ့အချက်ပါပြီးခဲ့တဲ့အပတ်ကတည်းသမ္မတထရန့်ဟာဆွစ်ဇာလန်သမ္မတရဲ့သဘောထားကိုမကြိုက်လို့ဆိုပြီးဆွစ်ဇာလန်အပေါ်အရေးယူပိတ်ဆို့မှုတွေလှုပ်ဆောင်ခဲ့ပါတယ်ဒါဟာနိုင်ငံတော်လုံခြုံရေးအတွက်လှုပ်တာမဟုတ်ပဲသမ္မတတဦးတည်းရဲ့ဆန္ဒအရလှုပ်ဆောင်တာဖြစ်တယ်ဆိုတာကိုပိုပြီးထင်ရှားစေတယ်လို့လည်းသတင်းတောက်တွေကသုံးသပ်ကြပါတယ်စီးပွားရေးအရထိခိုက်မှုတွေကတော့ဒီအခွန်တိုးမြင့်မှုကြောင့်အခုချိန်ထိကောက်ခံရရှိထားတဲ့အမေရိကန်ဒေါ်လာဘီလီယံ130ကျော်ကိုသွင်းကုန်လုပ်ငန်းရှင်တွေကိုပြန်ပေးရမှာလားဆိုတာကတော့အကြီးအကျယ်ညှင်းခုန်ရအောင်မဲ့ကိစ္စလည်းဖြစ်နေပါတယ်။ဂျာမနီနဲ့ဥရောပနိုင်ငံတွေရဲ့တုံ့ပြန်မှုမှာတော့ဒီဆုံးဖြတ်ချက်ကိုကြိုဆိုကြပေမဲ့လည်းသမ္မတထရန့်ဟာတခြားဥပဒေကြောင်းအရအခွန်တွေကိုပြန်ပြီးတိုးမြင့်နိုင်ခြေရှိသေးတာကြောင့်သတိနဲ့စောင့်ကြည့်နေကြတာလည်းဖြစ်ပါတယ်။ဒီဆုံးဖြတ်ချက်ဟာသမ
သမ္မတထရန့်ရဲ့စီးပွားရေးမူဝါဒတွေအတွက်အကြီးအကျယ်ထိုးနှက်ချက်ဖြစ်သွားသလိုအမေရိကန်တရားရုံးချုပ်အနေနဲ့လည်းသမ္မတဟာဥပဒေအထက်မှာမရှိဘူးဆိုတာကိုသတိပေးလိုက်တာလည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မမြပါ